အလုံးမဲမင်္ဂလာပါရှင်။ပရိသတ်များအလုံးကိုကျမတို့ရဲ့ဗမာဆင်မတီဗီချန်နယ်ကနေကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဇက်ကြီးဆက်ဘွဲတွေကစတမမြောက်ဇက်တော်ဖြစ်တဲ့ဗူရီတက်ဇက်တော်ကိုပြပြပေးသွားမှာဖြစ်ပါရစေရှင်။ဟုတ်ကဲ့ပါဒီကနေ့မှာတင်ဆက်ပေးသွားမယ့်တမိုင်းအကြောင်းအရာလေးမစားတဲ့ငယ်မှာ VPN လေးဖွင့်ပေးထားဖို့နဲ့ကျမတို့ရဲ့ channel လေးကို subscribe နဲ့ notification လေးနှိပ်ထားပေးဖို့အတွက်မေတ္တာရပ်ခံကြပါရစေရှင်။ကျေးဇူးတင်ပါတယ်ဒါဆိုရင်တော့တမိုင်းအကြောင်းအရာလေးကိုစတင်ကြပါရစေရှင်။ဖျားရှင်ကတဝတိပြည်ဇေတုံအကြောင်းတော်မှာတရင်တော်တော်မူစဉ်ဥပုပ်တရင်စောက်တိကြတဲ့ဒရယကဒရယကမတို့ကိုအကြောင်းပြုပြီးတော့ဖျားရှင်ကိုယ်တိုင်လည်းရှေးဘွားကဗုရိတ္တနဂါမင်းဖြစ်စဉ်ကြီးစွာသောစိစိန်ကိုစွန့်ကောင်ကြီးစွာသောဆင်းရဲဒုက္ခကိုခံပြီးတိလပါရမီကိုထိမ့်သိမ့်ဖြစ်တင်းတော်မူခဲ့တဲ့အကြောင်းအထိတ်ဆောင်ဟောကြားတော်မူခြင်းဖြစ်တဲ့ဂါရာပေါင်း298ပုံနဲ့တစားစဉ်ဟောကြားတော်မူသောထိုဗုရိတ္တဇတ်တော်မှာရစ်ပူဇော်ခြင်းရဲ့အပြစ်တွေကိုညှို့ကြားဖော်ပြဟောကြားထားပါသည်ဗုဒ္ဓတဆန်ရှင်းလွန်လေပြီးသောအခါဗာယနတိပြည်မှာတပါသောဗြဟ္မတက်မင်းကြီးကမိမိရဲ့သားတော်ဥပယာစာမှာစိစိန်အချံရံများပြပြောင်းမွှားလာတာကြောင့်ထိနှံ့နေရဖြစ်မှာဆိုတဲ့အတွက်သားတော်ကိုမိမိလွန်မှသာပဲတိုင်မိကိုပြန်လာဖို့အတွက်မိန့်ကြားပြီးတော့ပြီးကားထွက်စီပါရယ်သားတော်ဥပယာစာကခမဲတော်ရဲ့အမိန့်အတိုင်းတိုင်မိကထွက်ခဲ့ရာရမုံနာမြင့်အနီးတခုသောတောင်ကြားမှာရသေးအသွင်နဲ့တောရိပ်ကုန်မီနေခဲ့ပါရယ်တဝက်ကရမုံနာမြင့်ရောက်ရှိနဂါပြည်ကမိုးဆူမဖြစ်တဲ့နဂမကကာမဘောနဲ့ပျော်ပါလို့တဲ့အတွက်ကြောင့်နဂါပြီကထွက်ခဲ့ရမြင်းနီနာရှိရသည်ရဲ့ကျောင်းနေငံကိုရောက်လာပါရီနဂမကတရာကြောင့်ရသည်ဝကျင်မဟုတ်သည့်ကိုစူးစမ်းသိရှိရတော့ရသည်နဲ့အတူရင်းနှီးနေထိုင်ခဲ့ရတာတယောက်သမီးတယောက်ထွန်ကားခဲ့ပါရီဒီနေ့မှာဗာယန်နေသမီးကြီးနှဲ့ရွာလာတဲ့အတွက်ရသည်ကိုထိနှံစက္ကံမှုအတွက်မူမတုကလာရောက်ခေါ်ဆောင်ပါရီနဂမကစမတူတဲ့လူတိုင်းမြေလိုက်ပါနေထိုင်ခြင်းမပြုလိုတာကြောင့်မင်းသားကသားတော်သမီးတို့နှစ်ပါးကိုသာခေါ်ဆောင်ပြီးတိုင်းမိကိုပြန်ကမင်းပြူပါရီထုံမင်းကငကမမှားတဲ့အတိုင်းငကားသွေးပါတဲ့သားတော်သမီးတော်တို့အတွက်ရေကန်ကြီးတူးပြီးတော့ရေကန်စားပျော်ရွှင်စီပါရီတနေ့မှလေးတကောင်ကိုရေကန်တွင်းမှတွေ့ကြရီလက်ကိုသားတော်သမီးတော်တို့ကကြိုင်းဝကြတဲ့အတွက်ကြောင့်ငိုကြတဲ့ကမင်းကြီးကလက်ကိုဖမ်းဆိတ်ပြီးတော့အပြစ်ပေးစီပါရီမင်းရဲ့အမတ်တို့ကအပြစ်တံမြုံမြုံနဲ့အချင်းချောက်ရထိုးဆူနာလေးကမတော်မလုပ်နေခဲ့ပါရီအမတ်တို့ကရမုနာမြေဝဲမှာချမယ်လို့ချင်းချောက်တဲ့ကလက်ကတီးစွာငိုပါရီသူကမင်းစင်တို့ကလက်ရဲ့ပြည့်ရဲ့ကိုမသိနားမလည်ကြတဲ့အတွက်လက်ကိုဝဲမှာချတာကလက်ရဲ့အတွက်ကြည်လီတော်အပြစ်ဖြစ်မယ်လို့ယူဆကြပြီးရမုံနာဝဲမှာချလီတော်လက်ကဘေးရည်ရဲ့ကင်းစွာနဲ့ရေရှင်မှာမျောပါပြီးတော့နဂါပြည်ကိုရောက်သွားပါရီဒါကြောင့်ဆူနာလီရင်လွတ်တကယ်သူဆိုပြီးတော့ဆူစကားပြုခဲ့ကြပါရီလက်ကနဂါလွတ်လီပြည်ရိုးနဲ့တွေ့လျာပြည့်ရဲ့ကျွဲတဲ့လက်ဖြစ်တဲ့အတွက်ဘေးကင်းစေဖို့ဆိုပြီးမိမိသည်ဗာဟန်နေတိမင်းကနဂါမင်းကြီးကမိမိသမီးတော်သမုဒ္ဒစာကိုစောင့်နှင်းလို့ရေးတဏမန်အဖြစ်ဆင်းလို့တဲ့ဖြင့်ရလာခြင်းဖြစ်ကြောင်းပြောကြရာငကားတို့ကယုံကြည်ကြပါရီ။ဒါကြောင့်တကောကြည့်တဲ့တဒရထနန္ဒကမင်းထံပို့ပေးရာငကားမင်းကိုလည်းလေကအထပ်ပါအတိုင်းရှောက်ထားတဲ့အတွက်ငကားမင်းကလည်းမင်္ဂလာကိစ္စဆင်းဆင်းဖို့ဆိုပြီးငကားလွန်လင်တမန်တွေကိုဗာယန်နေတိမင်းထံဆင်လွန်လိုက်ပါရီ။ဗာယန်နေတိမင်းထံငကားတမန်တို့ရောက်ရှိပြီးအကျိုးအကြောင်းကြားလက်တော့လူမင်းသမီးတော်ကိုခါစိန်ငါစိန်စာတိရစ္ဆာန်မျိုးဖြစ်တဲ့ငကားမင်းနဲ့မဆောင်နှင်းနိုင်ကြောင်းညင်းဆိုပါရီ။နဂါလွန်လင်တို့ပြန်သွားပြီးနဂါမင်းကိုရှောက်ကြလိတော့နဂါမင်းကြီးအမျက်ထွက်လို့နဂါပေါင်းကိုစင်ခေါ်ကဗာဟန်နေတီတပြည့်လုံးကိုနဂါတို့နဲ့ပြည့်စင်ပြီးတော့တိုင်းမြေလူတို့ခြောက်ချားတော်လောင်အောင်ချိတ်ချောက်စီပါရီတို့အကဗာဟန်နေတီမင်းလည်းမနေသားတဲ့အတွက်သမီးတော်ကိုတတရတနဂါမင်းကိုစောင့်နှင်းရပါရီနဂါမင်းကသမှုတစာကိုနဂါပြည်ကိုခေါ်ဆောင်ခဲ့တော်လေနဂါပြည်ဆိုပြီးတော့၎င်းမမိတို့သည်နဂါများဖြစ်သည်ဆိုပြီးတော့၎င်းမတိရလေအောင်နဂါပြည်ကိုနတ်ပြည်ကဲသို့ဖတ်စင်ကနတ်နဲ့တူတဲ့စီစိတ်အကြံကိုပေးထားတဲ့အတွက်ကြောင့်မင်းသမီးကနဂါပြည်မှာနဂါမင်းရဲ့ချစ်မြတ်နေမှုကိုခံယူကပျော်ရွှင်စွာနဲ့ခံစားနေခဲ့ပါတယ်။ကာလကြာတဲ့အခါမှာသူတတနာဒတ်တာသူဘောကနဲ့အရိထာဆိုတဲ့သားတော်လေးပါကိုဖွာပါတယ်။တခါတော့သားတော်အငယ်အရိထာကနဂါအသွင်ဇာတိယုတ်ပေါ်ရောက်ဖတ်စင်ပြမှာမိမိသည်နဂါပြည်မှာနဂါမင်းမိမိအဖြစ်နေကြောင်းကိုသမှုတစာမင်းသမီးကသိတော်မူပါတယ်။အရိထာကလည်းမေတော်ကိုနဂါစာတိဖတ်စင်ပြရမှာမေတော်အကြောင်းလက်ကလှွတ်ချလိုက်တော့မျက်စိတစ်ဖက်ပြက်လီတဲ့အတွက်ကာနာရီထာလို့အမည်တွင်ပါတယ်တဒရတနဂါမင်းကသားတော်ရင်းအရွယ်ရှောင်းလက်တော့နိုင်ငံတော်ကိုငါးစုခဲ့ပြီးလေးစုမှာသားတော်တစ်ပါးစီအုပ်ချုပ်မင်းပြူစေပါတယ်ဒတ်တနဂါမင်းကမိမိပိုင်နဲ့အတွဲမှာနေထိုင်ပြီးတော့တရားသက်ဖြင့်မင်းပြူပါတယ်နဂါတို့ရဲ့ပြဿနာရရက်ကိုလည်းဖြေရှင်းပေးပါတယ်တခြားသားတော်တို့ကခမဲတော်မေတော်တို့အားတလားတစ်ချိန်အဖူးအမြင်အခါစားလာကြတယ်ဒတနဂါမင်းကတော့လာခွဲတစ်ချိန်အပူးမြော်လာပါတယ်။တင်ရကတော့နန္ဒကားတို့ကိုအစိုးရတဲ့ဝိရုံပကနမိန်ကြီးက
တတာရတနကမီကြီးနဲ့တာရော်ရီအပါဝင်နကပရိသတ်နဲ့တကွာတကြမီတန်အခါစားဝင်ရောက်ပါရီသူအခါမှာနနကတကြပရိသတ်မှာပြဿနာတစ်ခုပေါ်ပါရီသူပြဿနာကိုတတာနကမီကဖြေရှင်းပေးနိုင်တဲ့အတွက်တကြမီကမြေကြီးနဲ့တူသောကျေပြန့်သောပညာရှိပေသည်လို့ချီးကျူးပြီးပူရီတပူရီတထလို့အမည်ပေးပါရီထိုအခါမှာဆာလို့တတာနကမီကိုပူရီတဆိုပြီးတော့ခေါ်ဝေါ်ကြပါရီပူရီတကထိုအခါမှာဆာလို့တကြမီတန်မပြတ်ခါစားရရီ တကြမီးရဲ့စီစဉ်ကိုတွေ့မြင်ရပဲများလီတော့တကြမီးရဲ့စီစဉ်ကိုတောက်တာပါရီဒါကြောင့်ဖာစိန်ဆောင်ငါးစိန်ဆောင်နကားအပြစ်ထက်နန်းအပြစ်ကိုရှာလို့သည့်အတွက်ဥပုပ်တရင်စောက်တီးရန်ခမဲတော်မဲတော်တို့ထံခွင့်မှန်ပြီးတော့ဥပုပ်တရင်သုံးပါရီနကားပြေမှာဥပုပ်စောက်တီးရမှာအနောက်ရှက်မကင်းတော့လူပြေကိုသွားရပြီးအေးကျန်းစွာနဲ့ဥပုပ်တရင်သုံးမှုအတွက်အကြံဖြစ်ခဲ့ပါရီဒါကြောင့်ဗဟန်နေတိပြီနေရှမုန
ပုံနာသားပါလူပီကိုပြန်ရပြီးစင်ရပင်မန်စွာနေခဲ့ရသောမိမိဥပုသ်တရင်တုံရရှက်ကိုရှောင်းလာပါသည်။၎င်းမင်းကထိုပုံနာသားပါကိုမိမိအားအိန္ဒိယမှတွေ့ချောင်းကိုအလဲမဲ့သမားလမ်းညွန့်လီတော်မိမိဥပုစောင့်တည်ခြင်းကိုအနောက်ရှက်ပြုမှစိုးရဲတွေ့ချောင်းထိုသားပါ၎င်းမိကိုစောင့်ပြီးတော့နန်းနေတူတဲ့စီစိန်အချံရကိုပေးထားပါသည်။ဒါပေမဲ့ကာလကြာညောင်းလာတော့နေသားတာပုံနာသားပါတို့မပြောပိုက်တဲ့အတွက်လူပီကိုပြန်
ပြောင်းပြမှာကိုစိုးရိမ်တော့ကြောင့်ခတ်သိန်းတော့လူကိုပေးနိုင်တဲ့ပရမညာကိုလက်ဆောင်ပေးပါရီ။ဒါပေမဲ့နေသားတာပုံနာကရှမ်းပြလို့ရဲ့လူပီကိုပြန်လိုပါသည်ဆိုပြီးပူရီတက်ကိုပြောကြားထားမိပြီဖြစ်ရကထုတ်ပြမညာကိုညစ်ပေးခဲ့ပါရီ။တခြားပုံနာတူကကလုံတစ်ခုကရှစ်သိတဘာပေးတဲ့နဂါနဲ့ငွေတော့ကြတော့မန်းနဲ့တပုတ်ကိုထုတ်ရသေးတဲ့ငါရှာခဲ့တော့လက်မဲ့ဖြစ်အတမွေးဖို့အတွက်ထွက်ခ
ne twa bi ja de twa pra mya ko pou na sha ba de ni ta ra pou na ta pha ne so pou na ro twi ja li ya pra mya ko ni ta ra pou na ta pha ro myin naw ni ta ra ka pra mya ko sha lo bya ma de tho pra mya let the yak ka a lo kha tain taung ta bi pye song nai di ko ti de twa chao shwe chain ti ya ne le me lo so ba de da mi me pou na ga ngain san ta phyin thu cha do naga mi niya ko nyun pya taung a phyin pra mya ne naga le ba de ni ta ra yi ta to ma tat ka ro အဖသည်ကျေးဇူးရှင်ကိုပြမသည်ဆိုပြီးတော့အဖကိုဆုံခါထွက်ပြေးပြီးခိမဝန်နာမှာရှိသေးပြပါရယ်အလဲမေပုံနာကနေသာရညွန်ပြတဲ့ဗရိတန်နဂါမင်းဥပုပ်ပြူအားကိုလာခဲ့ပါရယ်ထို့အချိန်မှာနဂါမင်းကအထိတ်တန်ဆောက်တည်ပြီးဥပုပ်ပြူလျက်ရှိရာနေသာရနဲ့အလဲမေသမားတို့ကိုမြင်ပြီးရင်းတို့ရဲ့မှုကိုတည်တော်လေဥပုပ်ပြက်မှာဆိုတဲ့အတွက်အမျက်ကိုထိန်းသိမ်းပြီးတော့ရန်တော့မမှုပဲအလဲမေသမားရဲ့ဖန်ဆီးခြင်းကိုခံတော်မူပါရယ်အလဲမေပုံနာကဖျားလောင်းနဂါမင်းကိုအားနည်းလျောက်ရှိုက်ဖို့နှိမ့်ချပြီးမှပချုပ်တွင်ထဲပါရီဖះလောင်းတော်ကမိမိရဲ့ဥပုပ်ကိုမပြတ်စေရန်စိရဲ့ဒုက္ခကြီးစွာခံပြီးတော့တင်လာကိုထိမ့်သိမ့်တော်မူခဲ့ပါရီအလဲမဲပုံနာလေးနဂါမင်းကိုယူဆောင်ပြီးအရက်ရက်မှလှင့်လေကနဂါမင်းကိုကပြစေရာလက်သက်ပကများစွာရရှိပြီးကျေဝချမ်းသာလာပါရီထို့အချိန်မှာမဲတော်သမှုတစားကမကောင်းသောအိမ်မက်ကိုမြင်ပတ်တဲ့အတွက်ကြောင့်လူပြည်ကိုသွားပြီးဥပုပ်တရင်သုံးနေတဲ့ဗုဒ္ဓတဲ့အတွက်စိုးရိမ်ပူပန်နေပါရီတစားသားတော်တွေတလားတစ်ချိန်အဖိုးမြင့်ရောက်လာကြတဲ့အခါသားတော်တွေကိုဗုရိတက်ကိုလိုက်လံရှာဖွေစေပါတယ်။သားတော်ကြီးသူတနာကညီတော်နဲ့သူဘောကကိုဟိမဝန္နာကိုသွားပေးညီကြီးငါးဆင်းမှာဗုရိတက်မင်းကိုရှာစေပါတယ်။ညီတော်အငယ်ဖြစ်တဲ့ကာနာရိတာကိုတော့နှက်ပြီမှာပဲရှာစေပါတယ်။မိမိကိုယ်တိုင်ကတော့လူပြည်ကိုရသေးအောင်ဖန်ဆင်းပြီးရှာဖွေဖို့အတွက်ထွက်ခဲ့ပါတယ်။သူတနာနဲ့အတူမိရွေးတော်ရဲ့တမီးအစမှုကီနဂါမင်းသမီးလည်းဖားမငယ်တရံဖန်ဆင်းပြီးတော့လိုက်ပါခဲ့ပါတယ်။အလဲမေပုံနာကဘယနတိမင်းတာကရပြမတက်ရဲ့ရှေ့မှာအလဲမဲကစားပြဖို့အတွက်ရောက်ရှိနေပါတယ်။ဘယနတိမင်းကခမင်းတော်ရဲ့ရှိုင်းရကိုဆက်ခံသူဖြစ်ပြီးတမုတ်တစာရဲ့မောင်နှံပဲဖြစ်ပါတယ်။ဒါကြောင့်ဗုဒ္ဓတဲ့နဂါမင်းတို့ရဲ့ဦးကြီးတော်ဖြစ်တဲ့ထုံနီယာကိုသူတနာနဲ့နှမတော်တို့ကလည်းရောက်ရှိလာကြတယ်။အလဲမဲပုံနာကပစုံတွင်းကနဂါမင်းကိုထုတ်ပြီးအမျိုးမျိုးဖန်ဆင်းကပြဖို့အတွက်စိတ်ကိုင်းပါတယ်။နဂါမင်းကပစုံတွင်းကထွက်ပြီးပရိသတ်ကိုကြည်တည်ရှိသောမိမိနောင်နှံနဲ့နှမတော်တို့ကိုမြင်တဲ့အတွက်ကြောင့်မြဲ့ရည်ရိုစီကနောင်နောထံကိုရှေ့ရှုသွားပါ၏ပရိသတ်တို့လည်းကြောက်နဲ့ကြာဖြစ်ပြီးတိတ်ဆောက်ပြေးကြရာသူတနာတပါးရိတ်ကျရင်ပါ၏သူကပရိသတ်ကနောင်နောရဲ့ခြေပံမောမှာတီးကောက်တင်လုံငိုပါ၏သူတနာလည်းငိုတယ်ထိုချင်းရကိုအလဲမဲသမားမြင်တော့ရှင်ရသိအားနဂါးကပေါက်လိုက်တယ်လို့ထင်မှတ်ပြီးနဂါးစိတ်ကြရာမန္တန်နဲ့ကုမယ်လို့ဆိုပါ၏သူကသူတနာကမိမိကိုကုရမယ်လို့မိမိထက်တက်တဲ့မွေသမားမြည်သည်မရှိလို့ဆိုရကားစပြီးအလဲမဲပုံနာနဲ့
ตุ๊ดานารูปิญญาสวนเปลี่ยนจาวารีตุ๊ดานากะอาซามุกิพังเอเยกุญญีเนมิมิโรเยตโกโกปยาลีโตอะเลเมตมะชอมีตโกโลนุดวาเรตั่วจ้างโยไทลันกะปุริตะนะกะเมงโกหลุยาบารีอะริกาจามาปุริตะตุ๊ดานาเนอาซามุกิโรกะมิมิโรเยเปมันโกพอพยาจาเรตั่วจ้างบายาเนติเมเลมิมิเยตรอรีพิซางโกติชิยาบารีโทนาตอทะโลแชมปิกะเตียอาทุลิเยชินีเรบายาเนติเมจีฮา ปุริตาโตเยบุรุษแทนตายก็รอจ้าบุตรเช่นจะพิจารณาปุริตาโตก็นักอาบิโกเปลี่ยนใจมาเลยทว่าใช่ไหมที่มาวันนั้นปุริตาโกชาวีเรตัวบอกกันนักอาบิโกเจสุติสามีโตนิดาราปนักโกตุเรตัวเจ้านักอาบิโกยุสังเกวารีอับเป็นยี่เลียชีเรปุริตาเยไอสังตะกาวามาสาวชาวเลียชีเรกานาริตากาเจเกมัวกาปนักพิเกบุตรพิณนิดาราโกมีโนปนารุดีเบมามีเอตาพิบี มันยิ่งเสียยิ่งเสียดอกเบี้ยมามีอันยัดจับบีนักอาบีอารมณ์เพี้ยสิละจันปงนารุดีมีมีดีชิบุโซจิงอูพิวดีชิบุโซจินีเจสุจิมาลาดีสูบีชิบุโซจินีเจ้าชิบงกูทบอชิจูวารีทว่ากับบริตาโกลายาบุมิกรอจารีนักอาบริตาโกกานาริตาเอสกาโกนายารอชิบุโซมูเบกุเซนยูจารีบริตานักอาเมงาเลี้ยงอาเป็นพิยากะกานาริตาเอสกาโกจารอ นักการเมืองตั้งมาที่ที่ชิโกะยุ่งยากลุ่ยตัวเจ้าชิบุโซจิงะมาเยี่ยมปนงูเชลินฮอจาบีนักการเมืองทุกคนชิมังงูชาสีวารีนี่ตาราปนังกุเลนักการบีกันนี่ทุกสีวารีปุริตานักการเมืองอาจจะยังอยู่ในนิมะปุโรบายันเดติมิฮังกูปุซอกรอบบัวจ้าอาจจะยังปุริตานี่ตัวบารีเมโรเน่น้องน้องยูโรเล่นักการเล่ปาจารีตากราบยังไม่จำเมเล่เขมรอดแทนผู้มีลาเรตัวเจ้าสุรอมยูโรดิสุเปลี่ยนเลือดด้วยสองใจอาวารี ปุริตานักการเมืองอัตตะโสตันหินตีลาสาวทีบีอัตตะเนศเลตโตปริตานเนตกว่าเนบีมาพิบารีเมโรตโมดซาเลนักการบีมาเวเนซายชาวบารีซาบามิโซยโนปุริตานักการเมืองกอรมามิสวาพิยาโมโซปูนากาเทวดาตอมะจักกาอานันนาอาซามุกิกาอุปัลเลวตุตานากาตาริปูดระตุบอกากามะกะเลเนกานาริกาตุนักขัตเวพิบารีเช โอเคว่าที่นี่มาจะมาเรื่อยประมาณ30นาทีวิเชนิกาในที่สับปีเกเรสัตว์ที่เสวยเรื่องสัตว์มามีสัตว์ที่เจริญปริตรสัตว์ก็น่าเสียใจกับจารีปริตรมีอารมณ์ก็จันทร์ที่เต็มเลยมีอะไรมาเรื่อยนาเสียใจกับจารีปริตรมีอารมณ์ไม่ได้เพียงเฉพาะการเล่นเล่นก็ไปแสดงจาวาดีเช่น